မင်းသမီးတငယ်ချင်းတွေကမရိုက်ဘူးဆိုတာကလည်းဒါဘသူ့အမချူအဲ့လိုတိုက်ခိုက်ပြီးပြောတာလည်းမဟုတ်ဘူးနှိမ်ပြီးပြောတာလည်းမဟုတ်ဘူးဒါချူရဲ့ခံယူချက်ကလေးတစ်ခုပေါ့နော်ဟိုအားပေးတဲ့ပရိသတ်ရဲ့အမြင်မှာလေဟိုသူတို့အားပေးတဲ့သူတို့ချစ်ခင်တဲ့သူကိုသူတို့ကဒီနေရာမှာသူတို့မျက်စိကျသွားပြီမြင်သွားပြီဆိုရင်သူတို့ကအဲ့ character တစ်ခုပဲသူတို့ကတတ်မှတ်လိုက်ကြတာအဲ့တော့ကျတော့ဟိုကိုကိုနိုင်ကလည်းဩငါဘာပဲဖြစ်ဖြစ်ငါမြန်မာနိုင်ငံလူမျိုးမြန်မာနိုင်ငံသားဖြစ်တဲ့အတွက်ငါမြန်မာနိုင်ငံမှာနေရင်တော့မြန်မာလူမျိုးတွေအကြိုက်ကိုငါစ조사ရမယ်ပြီးတော့ငါဒီလူမျိုးလေးတွေငါထိမ့်သိမ့်ပြီးတော့ငါအမြင့်ကိုရောက်ချင်တာငါတဆင့်တက်ချင်တာတိုးချင်တာဖြစ်တဲ့အတွက်အဲ့ဒီနေရာကိုရောက်ဖို့အတွက်ဘလို့လေးပြင်ဆင်ရမလဲဆိုတော့ကိုလမ်းကြောင်းဖောက်ပြီးသားပေါ့နော်ကိုရဲ့ကံလေးတစ်ခုပေါ့နော်ကိုလှုပ်ရတဲ့နေရာလေးတွေကလည်းလှုပ်ကွက်များတယ်ပြီးတော့နေရာကောင်းလေးတွေလှုပ်ရတဲ့အတွက်လည်းဟိုတကယ်ဝမ်းသာပါတယ်ဟိုကဒီအရာအလုံးကိုကျေးဇူးတင်တယ်ပေါ့နော်ဟုတ်ဟုတ် EAPF Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းအရာများနှင့်အခြားသောအစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာဖြစ်လို့ EAPF Creation YouTube Channel မှာတော်ညာများထည့်သွင်းလိုပါကဖုန်းနံပါတ် 0996598499 ကိုဆက်သွယ်ဆောင်ရွက်ပေးမြင့်နိုင်ပါတယ်ရှင်ဒီနေ့ကတော့ဒါချူစစ်တို့ကနဝင်ငတိုးဆိုတဲ့ရုပ်ရှင်ကားကြီးကတော့ပြပွဲပေါ့နော်အခုဒါကိုနေတိုးနဲ့ဆုံစည်းမှုကဒါချူရဲ့ဒုတိယမြောက်အကြိမ်ပေါ့နော်ပထမမှာလဲချူရုပ်ရှင်ကားကြီးပဲကိုနေတိုးနဲ့တရဲကားဆိုတဲ့ရုပ်ရှင်ကားကြီးရိုက်ပြီးွားကြီးပေါ့နော်အဲ့ဒါလဲ17လပိုင်းယုံတင်မှုရှိပါတယ်ဒါကတော့အခုအကိုနဲ့ဒုတိယမြောက်ကားကြီးပါဟုတ်ဒီကားထဲမှာတော့ချူကရွာသူမလေးပဲပေါ့နော်အဲ့ထဲမှာဈေးတဲ့ဆင်းရဲတယ်ပေါ့နော်ဆင်းရဲတယ်ဒါဒီကိုနေတိုးနေကလည်းတငယ်ချင်းတွေအဲ့တငယ်ချင်းတွေကိုမှဘယ်လိုမျိုးအထင်လွဲစရာတွေဖြစ်မလဲပြီးတော့ဒီကားထဲမှာဘယ်လိုစိန်ခေါ်မှုမျိုးလေးတွေလည်းပါလဲဆိုတော့အဲ့လိုမျိုး drama တွေပေါ့နော် drama ဒီကဟာသကားကိုဥတီထားတယ်ဆိုပေမဲ့အဲ့ဟာသထဲမှာမှ drama အနှောလေးပေါ့နော်အဲ့ drama ကလည်းပရိသတ်တွေအရင်လွှမ်းဆွတ်သွားမယ့်ဟာမျိုးမဟုတ်ပဲနဲ့ drama ပုံမှန်ဟာတာပြန်နှောတဲ့ဟာပေါ့နော်အဲ့ဒီနည်းနည်းလေးခက်ခဲတဲ့ character ပေါ့နော်အဲ့ဒီ character လေးကနေပြီးပါဝင်တယောက်ဆောင်အောင်မှာပါဟုတ်အဲ့လိုတော့ trailer နှစ်ယောက်အတူတူမျက်နှာချင်းဆိုင်ပြီးတော့မလေးချင်းဖြစ်ဘူးပေါ့နော်ဘာဖြစ်ဖြစ်ဒါအကိုကလည်းဒါဝိုင်းတယောက်ဆောင်ဖြစ်တယ်ကိုကလည်းဒါအခုမှအစ်တတယောက်ဆိုပေမဲ့လည်းဒါချူလက်အရှိမှလည်းဇလန်းနေအများကြီးရိုက်ခဲ့ပြီးွားရေဆိုတော့အတွေ့အကြုံတွေရရှိရပေါ့နော်အတွေ့အကြုံတွေရှိပြီးသားဆိုတော့ဒါချူတို့ရိုက်ကွင်းပေါ်ရောက်မှပဲအတူတူညှိကြမယ်ပေါ့နော်ညှိပြီးတော့ပဲအကောင်ဆုံးတယောက်ဆောင်သွားမှာပါဟုတ်။ဩပါရာပေါ့တကယ်ဟို idol ထဲမှာပါတယ်မင်းသားထဲမှာသူကထိတ်တန်းမင်းသားအောင်မှဖြစ်တယ်ပြီးတော့သူကိုနိုင်ကိုကလည်းတကယ်ဟိုတယောက်ဆောင်ဆိုတဲ့အတိုင်းတယောက်ဆောင်ကောင်းတယောက်ဘယ် character မဆိုဟာတာလားမလား drama လားမလားဘာလားမလဲသူကြိုက်တာလားအကုန်လုံးသူနဲ့ကအံဝင်ွယ်ကြဖြစ်ပြီးအရန်ကိုလိုက်ဖက်နေတာပေါ့နော်။အဲ့လိုလူမျိုးဆိုတာကလည်းအရန်ရှားတယ်လေဟိုမင်းသမီးပဲဖြစ်ဖြစ်မင်းသားပဲဖြစ်ဖြစ် drama ပဲဥတည်ပြီးတော့ပိုင်တဲ့သူရှိတယ်လို့ဟာသားနဲ့လိုက်ဟာသားကြီးပဲလိုက်တဲ့သူရှိတယ်အခုမင်းသမီးတွေမှာဆိုမဥဝဲတို့မတ်တမွန်တို့ဆိုလို့ရှိရင်လည်းဘာ character လာသူတို့နဲ့အရင်လိုက်ဖက်မှုရှိတယ်ဒါသူတို့ရဲ့လုံနိုင်စွမ်းပေါ့နော်လုံနိုင်စွမ်းကဒါသူတို့အတွက်ချီးကျူးစရာပါကိုအတွက်လည်းအတူယူစရာပေါ့လေဟုတ်ရှိပါတယ်အဲ့ဒီကတော့ချူအရှိမာတော့တခုပြောထားဘူးတယ်ချူကိုနေတိုးရဲ့အိုက်တာတေးကြီးဆိုတဲ့ရုပ်ရှင်ကားကိုအရင်ကြိုက်တယ်ပေါ့နော်ဘာဖြစ်လို့ဆိုအိုက်တာတေးရုပ်ရှင်ကားထဲမှာဆိုလို့ရှိရင်အကိုကသူကတရေကားဆိုပေမဲ့အဲ့ဒီထဲမှာချိန်းသွားတဲ့ character က5ခု6ခုလောက်ရှိတယ်အဲ့ဒါကိုမှသူကဟိုဘယ်လိုပြောရမလဲ character ချူရုပ်ရှင်တစ်ခုရိုက်တယ်ဆို character တစ်ခုကအခုချိန်းတယ်ပြီးရင်ခဏနေမှာချိန်းတာမျိုးရှိတယ်ပြီးရင်ဂျားထဲမှာခြားပြီးမှချိန်းတာမျိုးရှိတယ်သူကအဲ့လိုမဟုတ်ဇက်တိုက်ချိန်းသွားတာ character တစ်ခုတစ်ခုချိန်းဖို့ဆိုတာလွယ်တာမဟုတ်လीဒီဘက်မျက်နာကဒီဘက်မှာအရန်ချုံနေပြီဟိုဘက်ကျရင်အရန်မဲ့သွားတယ်ဟိုအပြင်ကလူတွေရဲ့ပုံမှန်သဏ္ဍာန်လိုမျိုးပေါ့နော်သူ့ရဲ့တယောက်ဆောင်မှုကတော်တော်ကြောက်စရာကောင်းတယ်အဲ့တော့ကတကယ်ကိုလည်းကိုနေတိုးရဲ့ character ကိုနေတိုးရဲ့တယောက်ဆောင်မှုအရန်သဘောကျလို့ရုံရုံမှာကိုယ်တိုင်သွားပြီးတော့တာတေးကြီးကောတေချာသွားကြည့်ပြီးတော့တေချာကိုအားပေးခဲ့ရတဲ့ကားပေါ့နော်အဲ့တော့ကလည်းကြည့်တော့တော်တော်လေးကိုစက်သိမ်းထားပြီးတော့တကယ်ကိုလေးစားခဲ့ရတဲ့ဟိုသူ့ရဲ့တယောက်ဆောင်မှုကြီးပေါ့နော်ဟုတ်အနုပညာအလုပ်တွေတော့လုပ်နေပြီပေါ့နော်ဒါပေမဲ့ဟိုအခုလိုမျိုးဇလန်းတွဲတွေလည်းရိုက်တဲ့အချိန်ခါလေးမဟုတ်သေးဘူးအဲ့တော့ရုပ်ရှင်ကားတွေဗီဒီယိုခစ်ပေါ့နော်အဲ့တော့ကတော့ဟိုသူစအနုပညာလောကတွေတော့အဲ့တော့ miss ဆဖြစ်နေပြီထင်တယ်သူက2015မှာဒီ miss face of beauty ရပြီနိုင်ငံသားတွေပါပြီးသွားပြီးတော့ပြန်လာပြီအဲ့အချိန်ပေါ့နော်ဟုတ်ဝမ်းသာရယ်ပေါ့နော်ဘာဖြစ်လို့ဆိုချူးစစ်လဲဒါအခုမှအနုပညာလောကရယ်စဝင်လာတာမဟုတ်ဘူးဒါချူးကိုအဲ့လိုမျိုးဟိုးရင်ကလေးကချစ်ခင်အားပေးနေတဲ့ပြိသက်တွေဆိုလဲသူတို့တိမာပဲပေါ့နော်ချူးစူးစမ်းနေရတာတော်တော်ကြာပြီ6နှစ်9နှစ်ဝင်းကျင်လောက်ရှိပြီချူးအဲ့လိုပဲတိုင်ပွဲလေးတွေပြိုင်နေကက်စတင်တွေဝင်လျှောက်တယ်တဖြည်းဖြည်းဖြည်းချင်းစီချူးစူးစမ်းလာရတာဖြစ်တဲ့အတွက်ဘာဖြစ်အခုချိန်မှာဒါချူးအတွက်အချိန်ခါလေးပေးလာကိုယ့်ရဲ့စူးစမ်းမှုလေးတွေကိုလောကကြီးကအချိန်ပေးလာတယ်လို့ပဲချူးမြင်ပါတယ်ဒါကိုစူးစမ်းအထောက်မှုအတွက်
blessing တခုပေါ့နော်ကိုအခုမင်းသားကောင်းအနေနဲ့ခုနမမပြောသလိုမင်းသားတကယ်ကိုပရိသတ်အားပေးမှုအခိုင်အမာရှိတဲ့မင်းသားတွေနဲ့လည်းတရားဥဆောင်ရတယ်ဒါအခုလူတတိုင်းပြည်လုံးတနိုင်ငံလုံးချစ်မြတ်နိုးတဲ့ကိုနေတိုးဆိုတဲ့မင်းသားထိတ်တန့်မင်းသားကြီးနဲ့လည်းတရားဥဆောင်ရတယ်ဆိုဘာဖြစ်တာကိုကိုကိုဂုံယူတာပေါ့လေဩဒါငါရဲ့စူးစမ်းမှုကြောင့်ဒါငါဒီလိုလေးရိုက်ရတယ်လို့ပဲကိုကိုကိုခံယူထားပါတယ်ဟုတ်ဟုတ်အဲ့လိုဖြစ်တယ်လို့ပြောလို့ရတယ်ချူအရှင်းမှာဟိုပြောခဲ့တဲ့တော့ဟိုမင်းသမီးတငယ်ချင်းတွေကမရိုက်ဘူးဆိုတာကလည်းဒါဘသူ့ဟိုမှာချူအဲ့လိုတိုက်ခိုက်ပြီးပြောတာလည်းမဟုတ်ဘူးနှိမ်ပြီးပြောတာလည်းမဟုတ်ဒါချူရဲ့ခံယူချက်ကလေးတစ်ခုပေါ့နော်ချူကဘာဖြစ်လို့မင်းသမီးရဲ့တငယ်ချင်း character ကိုမရိုက်လဲဆိုတာများသောအားဖြင့်ချူစစ်တို့ဒီမြန်မာနိုင်ငံမှာနုပညာဝါသနာပါကြတဲ့သူတွေကအနေနဲ့ရရမှာရှိကြတယ်အကုန်လုံးစူးစမ်းနေကြတာပဲဟိုအားပေးတဲ့ပရိသတ်ရဲ့အမြင်မှာလေဟိုသူတို့ဘယ်လိုပြောမလဲနိုင်ငံကနည်းနည်းလေးမတိုးတက်သေးတာပွင့်လင်းမြင်သာမှုမရှိသေးတာလို့လည်းပြောလို့ရတယ်ပေါ့နော်ပရိသတ်တွေကအဲ့လိုသူတို့အားပေးတဲ့သူတို့ချစ်ခင်တဲ့သူကိုသူတို့ကဒီနေရာမှာသူတို့မျက်စိကျသွားပြီမြင်သွားပြီဆိုရင်သူတို့ကအဲ့ character တစ်ခုပဲသူတို့ကတတ်မှတ်လိုက်ကြတာသူတို့ကနောက်ထပ်နေရာကိုမမြင်ကြတော့တာပေါ့နော်အဲ့တော့ကျတော့ဟိုကိုကိုနိုင်ကလည်းဩငါဘာပဲဖြစ်ဖြစ်ငါမြန်မာနိုင်ငံလူမျိုးမြန်မာနိုင်ငံသားဖြစ်တဲ့အတွက်ငါမြန်မာနိုင်ငံမှာနေရင်တော့မြန်မာလူမျိုးတွေအကြိုက်ကိုငါစူးစမ်းရမယ်ပြီးတော့ငါဒီလိုမျိုးလေးတွေငါထိမ့်သိမ့်ပြီးတော့ငါအမြင့်ကိုရောက်ချင်တာငါတဆင့်တက်ချင်တာတိုးချင်တာဖြစ်တဲ့အတွက်အဲ့ဒီနေရာကိုရောက်ဖို့အတွက်ဘလို့လေးပြင်ဆင်ရမလဲဆိုတော့ကိုလမ်းကြောင်းဖောက်ပြီးသားပေါ့နော်အဲ့ဒါလေးကိုကိုကဟိုဒါပေမဲ့အများတော့အပြင်ညီမအဲ့လိုမင်းသမီးတငယ်ချင်းတွေကတော့ကံလန်းခံရတာမျိုးတော့မရှိပါဘူးကိုရဲ့ကံလေးတစ်ခုပေါ့နော်ကိုလှုပ်ရတဲ့နေရာလေးတွေကလည်းလှုပ်ကွက်များတယ်ပြီးတော့နေရာကောင်းလေးတွေလှုပ်ရတဲ့အတွက်လည်းဟိုတကယ်ဝမ်းသာပါတယ်ဟိုကဒီအရာအလုံးကိုကျေးဇူးတင်နေပေါ့နော်ဟုတ်အဲ့ဒါလေးပြောရမယ်ဆိုရင်တော့ဒါချူရရဲ့ဒီပရိသတ်တွေကလေအခုနောက်ပိုင်းကပို့ပြီးတော့သူချစ်ဖို့ကောင်းလာတယ်လို့ပြောလို့ရတယ်။ဘာလို့ဆိုတော့သူတို့တွေကအရင်တော့လို့ဂျင်းထဲလို့မရတော့သူတို့တွေကိုသိရမလားဟိုတခုခုအရင်တော့ဆိုလို့ရှိရင်လေမင်းသမီးထက်တောင်မှလောက်ွက်ရပြီးတော့အဲ့လိုမျိုးပေါ့နော်ဟိုတကယ်ကိုဗန်းဆန်ဆန်ကြီးတွေလောက်ပြရဆိုလို့ပရိသတ်တွေအရန်မုန်းကြတာလေအာ तू ကရုံမာတဲ့နေရာတရုပ်ဆောင်တာဘာညာအချင်းမကောင်းတဲ့မင်းသမီးလေအဲ့လိုမျိုးတွေမြင်သွားကြတာမျိုးရှိအခုနောက်ပိုင်းအဲ့လိုအရန်ပွင့်လင်းမြင်တာလာပြီကိုရီးယားက drama series တွေလည်းအရန်ဝင်လာတယ်ပြီးရင်ဖိလစ်ပင်းကအဲ့လိုမျိုးတွေပရိသတ်တွေကအမြင်အရန်ကျယ်သွားတဲ့အခါမှာအော်ဒါသူတို့တရုပ်ဆောင်နေတာဟဲ့တရုပ်ဆောင်တာကောင်းလိုက်တာဆိုတာမျိုးပဲသူတို့မြင်သွားကြတယ်အခုနောက်ပိုင်းအဲ့လိုမင်းသမီးတွေထက် van character တရုပ်ဆောင်လာတဲ့အခါမှာပရိသတ်တွေကပိုကြိုက်ကြတယ်ဘာဖြစ်လို့ဆိုတော့သူတို့ကဒီမင်းသမီးဒီမင်းသားအကျင့်မကောင်းတာလုံနေတော့မှဟဲ့ပီရင်လိုက်တာဆိုရယ်သူတို့ချီးကျူးမှုလေးမြင်ရတယ်ပေါ့နော်အဲ့တော့ကိုရီးယားအခုဒါဘာဖြစ်ကိုရီးအလှဲ့ကြမှာဒီလိုမျိုးတွေ van တွေရလဲပို့ပြီးနေရာရလာတာဖြစ်တဲ့အတွက်တေးဥအဲ့လို van character ကိုတေးဥဆောင်ရတာပို့ကြိုက်လာတယ်ဘာလို့ဆိုလောက်ွက်ပို့ရတာကိုလုံနိုင်တာကိုပရိသတ်ကိုပို့ပြီးချပြနိုင်တာဖြစ်တဲ့အတွက်ပို့ပြီးကြိုက်ပါတယ်ဟုတ်တယ်ခုနကအခုချူစစ်ပြောသလိုပဲ van character လောက်တဲ့မင်းသမီးတွေကပို့ပြီးတော့ဟိုဘယ်လိုပြန်ပရိသတ်ရင်ထဲကိုပို့ရောက်တယ်လို့မြင်တယ်အဲ့ဒါတွေကိုအခုကအရင်တော့မင်းသမီးခေါင်းဆောင်တွေပဲရိုက်ခဲ့တဲ့မင်းသမီးတွေကပါသူတို့မြင်လာကြပြီလေ။ဘာလို့ဆိုအရင်တော့ဆိုရင်မင်းသမီးတွေကသူတို့အေးအေးလေးညောင်နာနာလေးတွေနဲ့သူတို့တရုပ်ဆောင်ကြတဲ့အခါမှာသူတို့ကဟိုဘယ်လိုပြောမလဲ။ဟိုအခုညီမတို့ခေတ်စကားနဲ့ပြောမယ်ဆိုဇွတ်ပန်းနူသွေးတွေပေါ့နော်။အရင်အေးဆေးပြီးတော့အနှိမ့်ဆက်ပဲခံနေရတယ်ပေါ့နော်။ဟိုလောက်ကမရှိဘူးလေ။အခုကပရိသတ်ကကြတော့အားရချင်တာတရုပ်ဆောင်မှုကြည့်ချင်တာဆိုတော့ကြတော့ဒီ van character တွေကပို့ပြီးတော့လောက်ွက်ပို့ရနေတာဖြစ်တဲ့အတွက်အဲ့ဒီလောက်ွက်ပို့ရတဲ့ဟာကိုမင်းသမီးတွေကလည်းငါတို့လုံနိုင်ပါတယ်ဆိုတာမျိုးသူတို့ကပြကျင်လာကြတာပြကျင်လာကြတော့သူတို့က van character တွေသူတို့လည်းလက်ပြန်ပြီးလက်ခံလာတာပေါ့နော်ဟုတ်အဲ့လိုပေါ့ကိုလည်းငငယ်တော့ဆိုလို့ရှင်အကျင့်မကောင်းဆိုမကြိုက်ဘူးပေါ့နော်မင်းသမီးကိုပဲချစ်တာပေါ့နော်အကျင့်မကောင်းတဲ့သူဆိုမကြိုက်ဘူးဆိုတော့ကိုလည်းခလေးတုံးကပေါ့ဒါပေမဲ့အခုချိန်မှာကိုကကိုလည်းတရုပ်ဆောင်ဖြစ်နေပြီကိုပြန်ကြည့်တဲ့အခါမှာသူတို့တွေကဒါအပီပြင်မှုတွေလေသူတို့ကိုလူတွေဝိုင်းမုန်းနေဆိုကြဲကွာဒါသူတို့ရဲ့တရုပ်ဆောင်မှုကြီးကဘလောက်တောင်ပီပြင်လိုက်လဲပေါ့နော်ဆိုတော့ဒါအတူယူရတာပေါ့နော်အာအန်ဒီခင်မမို့ကြီးဆိုလဲလုံးဝဒီနေရာခင်မမို့အေးနဲ့လိုက်တယ်ဆိုရင်အခြားလူနဲ့မလိုက်တော့ဘူးခင်မမို့အေးမှာခင်မမို့အန်ဒီခင်မမို့အေးပေါ့နော်အဲ့လိုပုံစံမျိုးဖြစ်နေရဆိုတော့ဒါသူတို့ရဲ့ဒီလိုမျိုးခင်မမို့အေးလို့ဆိုပြီးဖြစ်နေအောင်လို့သူတို့စ조사ထားရတဲ့အချိန်ကာလတွေသူအများကြီးဖြတ်သန်းထားလို့လည်းသူတို့ဒီခင်မမို့အေးဖြစ်တာပေါ့နော်အဲ့လိုဆိုတော့ဒါအန်တီရိုးတွေကိုလည်းဒါဟိုလေးစားပါတယ်သူတို့ရဲ့조사အထောက်မှုနဲ့သူတို့နာမည်တလုံးနဲ့သူတို့ယက်တည်နေနိုင်တာဆိုတော့ဒါအရင်ကို respect ထားပါတယ်ဟုတ်အဲဒါသူကအဲ့လိုတ
TV ဖန်သားပြင်ပေါ်မှာတော့ choose စ်ကအဲ့လိုရုပ်မပြောင်းဘူးနော်ဒီဒီတိုင်းလေးပဲဒါပေမဲ့အပြင်အဲ့လိုဟုတ်တယ်မမကကပြောတယ်လို့ပဲအပြင်တွေပါသွားလို့ရှင်တောင်တန်တိတ်မမတ်မိကြအောင်အဲ့လိုအင်းကြီးအဝတ်စားတစ်မျိုးဝင်ပုံစံတစ်မျိုးဖြစ်နေတာအဲ့လိုပုံစံလေးပေါ့နော်အဲဒါကလည်းဘာဖြစ်ဖြစ်လူကြားရဲပါလေသွားလို့ရှင်နည်းနည်းချစ်ကလဆန်သွားလို့ရပါဘောလေဘာဆိုကိုယ်တိတ်မမတ်မိတော့ကြတော့လေအာကောင်းတာလေးရှိတယ်လို့မကောင်းတာမကောင်းတာလေးလည်းရှိရပါဘောလေဘာဖြစ်ဆိုအများတော့အဖြစ်တိတ်မမတ်မိကြဘူးဆိုတော့လေကိုကမှတ်မိအောင်နေရမဲ့အခါမျိုးတွေလည်းရှိတယ်ဆိုတော့လေပိုကြိုးစားရတာဘောလေလူကဓာကြီးလှုပ်ထားပြီးတော့ပြိတ္တကမမတ်မိဘူးဆိုတဲ့ပုံစံမျိုးဖြစ်တော့ရုပ်ပြောင်းရုပ်လွဲအရန်များနေတော့လေအာကောင်းတယ်လို့လို့မကောင်းတယ်လို့လို့ပေါ့နော်ဟုတ်ချူစစ်ဒီအနုပညာလမ်းကြောင်းပေါ်ပေါ့နော်ချူစစ်2015ရဲ့ကနေပြီးတော့ဒီ Miss Golden Land ကနေပြိုင်ပြီး Miss Face of Beauty နိုင်ငံသားတွေတော့ပြိုင်နေတဲ့အထိပေါ့နော်တောက်လျှောက်ချူစူးစားလာပြီးတော့ချူအားပေးလာဝင်းရံလာတဲ့ပြိတက်တွေပေါ့နော်ယနေ့ချိန်ထိအားပေးလာတဲ့ပြိတက်ကြီးကိုချူစစ်ကျေးဇူးအများကြီးတင်ပါတယ်လို့ပြီးတော့အခုချူအနုပညာလှူရှာမှုတွေအများကြီးတောက်လျှောက်လုပ်နေပါတယ်ပြီးတော့အခုချူဆယ်လာပိုင်းဆိုလို့ရှိရင်လည်းချူကိုမြင့်မြတ်နဲ့ရိုက်ထားတဲ့ရုံရုပ်ရှင်ကားကြီးချူယုံတင်မှုရှိတယ်ပြီးတော့ဇလန်တွေလည်းတောက်လျှောက်မဟာ series ကနေပြီးတော့ပေါ့နော် series တွေတောက်လျှောက်လွှင့်မှုရှိပါတယ်လို့ချူရဲ့ကြိုးစားမှုလေးတွေတယောက်ဆောင်မှုလေးတွေကိုလည်းပြိတက်ကြီးချစ်ခင်ပြီးတော့အားပေးကြပါအောင်လို့လိုအပ်တာလေးလည်းဝေဖန်ပေးကြပါအောင်လို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်APA Creation YouTube Channel မှာအမှုပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းအရာများနဲ့အခြားသောစီစဉ်ကောင်းမြတ်စွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်